ပရိသတ်များအားလုံးကို My Gadget Review Channel ကနေပြန်လည်ကြိုဆိုလိုက်ပါရရှင်ဒီနေ့ဆိုလိုက်မိတ်ဆက်ပေးမှာကအခုလိုချိန်မျိုးပေါ့နော်လေထဲမှာမမြင်ရတဲ့ virus ပိုးမတွေပြန့်နှံ့နေတဲ့အချိန်ကိုယ့်ရဲ့ပတ်ဝန်းကျင်ကိုပေါ့နော်အလွယ်တကူကာကွယ်နိုင်ပြီးတော့နေရာတိုင်းတည်သွားလို့ရမယ့်ဆက်လေးပါအဲ့ဒါကတော့ Gadget Max ကနေအသစ်ထွက်ရှိလာတဲ့ Smart ကြကြနဲ့ဘက်ဆောင်အသုံးပြုလို့ရမယ့် K5 Nano Spray Machine Gun လေးပဲဖြစ်ပါတယ်ဒီ spray gun လေးကြောင့်မပြောခင်ဆုလိုက်တို့ရဲ့ My Gadget Review Facebook page Telegram Channel YouTube Channel ကို like and subscribe လုပ်ထားပေးပါဦးနော်ဒါဆို spray gun လေးကိုဆက်ကြည့်လိုက်ရအောင်ပထမဆုံးအနေနဲ့ဒီ spray gun လေးကိုအဖွင့်ပိတ်လုပ်မယ်ဆိုရင်သူက automatic နည်းဖြစ်တာဆိုတော့တစ်ချက်ချင်းနှိပ်စရာမလိုပဲနဲ့3စက္ကန့်လောက်ဖိနေထားပြီးတော့အဖွင့်ပိတ်လုပ်လို့ရတယ်ပေါ့နော်ဒါဆိုဖွင့်လိုက်ပြီပြပိတ်ချင်ရင်လည်း3စက္ကန့်လောက်ဖိလိုက်မယ်ဒါဆိုပိတ်သွားပြီပါဝါကကျတော့50 watt ရှိတယ်ဘက်ထရီပိုင်းမှာကျတော့2000 ampere ပါဝင်တာဆိုတော့အားအပြည့်သွင်းထားမယ်ဆိုရင်သူက3နိုင်လောက်ထိကိုအေးဆေးသုံးလို့ရတယ်စက်တိုက်သုံးချင်တယ်ဆိုရင်လည်း1နိုင်ကျော်လောက်တဲ့အထိကိုအသုံးခံတယ်ပေါ့နော်အသွင်းပေါက်ကကျတော့ USB Type C ပေါက်ဆိုတော့အသွင်းရတာပိုပြီးမြန်ဆန်တယ်နောက်ပြီးကျတော့ကြိုးမက်စနစ်ဆိုတော့သွားလေးရအောင်လည်းအလွယ်တကူတည်သွားတာပိုပြီးဆင်ပြေရပေါ့နော်ဒီရေဘူးလေးဟာဆိုရင်ရေပမာဏ380 ml ထိကိုထည့်ပြီးတော့အသုံးပြုလို့ရတယ်စက်ကထွက်တဲ့ရေမုံအကွာဝေးကကျတော့1 m ကနေ 1.5 m အထိရောက်ရှိစေပြီးတော့သူက Nano Spray Gun ဖြစ်တာမို့ဘူးတဲ့ရေတွေကိုအသေးငယ်ဆုံးရေမုံရေမွားလေးအဖြစ်ပြောင်းလဲပြီးမှပြန်ထွက်လာတာဆိုတော့အရာဝတ္ထုတွေကိုဆွတ်သွားတာမျိုးကြီးတော့မရှိဘူးပေါ့နော်နောက်ထပ်သူ့မှာ Blue Light Technology ပါတာဆိုတော့ပိုးမွားတွေကိုပိုးသက်စေဖြန်းတဲ့အခါမှာလည်းတာမတ်ထပ်ပို့ပြီးတော့ထိထိရောက်ပိုးသက်ပေးနိုင်ပါတယ်သူ့မှာ cooling window အပေါက်ပါတာမို့ရေမုံလေးတွေကအေးအေးလေးပဲအသုံးပြရတာလည်းလွယ်လွယ်လေးပဲ power clock ကို3စက္ကန့်နှိပ်ပြီးတော့ဖွင့်မယ်အတိုးရှော့လုပ်ဖို့ဆိုပြီးတော့ low and high ဆိုပြီးတော့ပါတယ်ဒီ spray gun လေးက water tight ဆိုတော့ gel တို့အစီပါတဲ့အရည်တွေကိုတော့အသုံးပြုလို့အဆင်မပြေဘူးပေါ့နော်အော်မှားတာလေးတိုက်လိုက်အောင်မယ်ဆိုတော့လေယူထဲမှာမမြင်နိုင်တဲ့ virus ပိုးမတွေတွေ့ကန့်ညှိနေတဲ့ကိုယ့်ရဲ့အနီးနားပတ်ဝန်းကျင်ဖြစ်တဲ့အိမ်ခန်းတို့အဲခန်းတို့မိဖို့ချောင်းတွေစားတောက်ဆိုင်တွေပြီးတော့ဆေးရုံဆေးခန်းတွေနဲ့ပေါ့နော်ကားအတွင်းခန်းထဲမှာရှိတဲ့အရာဝတ္ထုမှန်သမျှကိုဒီခန်းလေးထဲမှာပိုးသက်စေးထည့်ပြီးတော့ဖြန်းပေးလို့ရတယ်အရာဝတ္ထုတွေမှမဟုတ်ဘဲနဲ့ကိုယ်စိုက်ပြိုးထားရပေါ့နော်ဒီပန်းပင်ပြိုးပင်လေးတွေကိုလည်းရေထည့်ပြီးဖြန်းလို့ရသေးတယ်သူ့ကိုသတိထားမယ့်အချက်ကကြတော့အရန်ဆူဆွတ်တဲ့နေရာတွေအပူချိန်လွန်ကဲတဲ့နေရာမျိုးတွေမှာမထားပေးသင့်ဘူးနောက်ပြီးကြတော့ကလေးငယ်တွေအလွယ်တကူယူလို့မရနိုင်တဲ့နေရာမျိုးမှာဂရုတစိုက်ထားပေးသင့်ပါတယ်ဒီ K5 Nano Spray Machine Gun လေးကအလွယ်တကူဘက်စုံနေရာဆောင်အသုံးပြုရတာအဆင်ပြေတော့နေရာတိုင်းမှာမရှိမဖြစ်ဆောင်ထားတဲ့ပစ္စည်းကောင်းလေးလို့ပြောချင်ပါတယ်ဝယ်ယူချင်တယ်ဆိုရင်တော့ Gadget Max မြန်မာပေးမှာစုံစမ်းမေးမြန်းဝယ်ယူနိုင်ပါတယ်ရှင်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်နောက်ပတ်တွေမှာလည်းအခုလိုမျိုးစိတ်ဝင်စားစရာကောင်းတဲ့ product လေးတွေကိုမိတ်ဆက်ပေးမှဖြစ်တာမို့ဆက်လက်ဆောင်မြော်ကြည့်ရှုအားပေးကြပါအောင်ရှင်နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြမယ်နော်တတား